မင်္ဂလာပါရှင်။ဩဂတ်စ်လ12ရက်နေ့ညနေပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကျွန်မရင်းရတဲ့ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီကနေ့ညနေပိုင်းရရှိထားတဲ့ပုံကြည့်ရခါမှာတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမိုးတုံလေးရအားအသင့်တင်ရနေအားကောင်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြို့ဝကျော်မော်ဒီတိုင်းမှာတိမ်ထူရက်နေပြီးတော့ကြံနေတိုင်းမှာကတော့တိမ်အသင့်တင်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်။ဒီတိုက်ခတ်နိုင်မှုခံမှန်းချက်တွေအနေနဲ့ကတော့ရခိုင်ကမ်းရိုးတန်းမှာတနားရီ15မိုင်ကနေ18မိုင်နဲ့ကြံကမ်းရိုးတန်းဒီတိုင်းမှာတနားရီ18မိုင်ကနေမိုင်20နှုန်းလောက်တိုက်ခတ်နိုင်ပါရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်မိုးလေဝသခံမှန်းချက်တွေအနေနဲ့ကတော့စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊ရှမ်းကုန်၊မော်လမြိုင်ဖအံတဝဲစားတဲ့တောင်ပိုင်းဒေသအားလုံးလိုလိုမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာအနှံ့အပြားနဲ့နေရာစိတ်စိတ်မိုးထချုံရနိုင်တယ်လို့ခန့်မှန်းထားပါရှင်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်မိုးလေဝသခန့်မှန်းချက်တွေအနည်းငယ်ရတော့ဟာခာ၊ညကြီးနာ၊မုံရွာ၊မန္တလေး၊လားရှို၊တောင်ကြီး၊ဟဲဟို၊လိုက်ကော်စားတဲ့မြောက်ပိုင်းဒေသအားလုံးလိုလိုမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာအနှံ့အပြားကနေနေရာစိတ်စိတ်မိုးထချုံရနိုင်တယ်လို့ခန့်မှန်းထားပါရှင်။မိုးအချိန်ခမန်းချက်တွေအနည်းငယ်ရတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာမိုးအချိန်က80မီလီမီတာနဲ့100မီလီမီတာလောက်ထိရွာသွန်းနိုင်ပါတယ်။ကြံတတိုင်းပြည်လုံးမှာတော့40မီလီမီတာနဲ့60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်။ထူးခြားတဲ့နေပူချိန်တွေအနည်းငယ်ရတော့တနိုင်ငံလုံးလိုလိုမှာမိုးရွာဖို့အလားအလာရှိနေတဲ့အတွက်ကြောင့်နေပူချိန်တွေညွန်နေနိုင်ပြီးတော့အမြင့်ဆုံးအနည်းငယ်ရတော့33ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်သာရှိနိုင်ပါတယ်ရှင်။မြမပင်လယ်ပင်ခမန်းချက်နေနေရတော့မြမပင်လယ်ပင်မှာလှိုင်းအသင့်တင်ရတယ်လှိုင်းကြီးနိုင်ပါတယ်။ရခိုင်ကမ်းရိုးတန်းနဲ့ကမ်းလွန်ပင်လယ်ပင်မှာလှိုင်းမြင့်က4ပေရာနေ5ပေလောက်သာမြင့်တက်နိုင်ပေမဲ့ကြံကမ်းရိုးတန်းမှာ6ပေရာနေ9ပေလောက်ထိမြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နယ်ဒီတစ်ဝိုက်9ရက်စာခမန်းချက်နေနေရတော့လာမယ့်9ရက်လုံးမှာမန္တလေးမှာမိုးရွာဖို့အလားအလာရှိနေတယ်လို့ခမန်းရရှိထားပါတယ်ရှင်။ရန်ကုန်မြို့နယ်ဤတိုင်း9ရက်စာခမန်းချက်အနေနဲ့ရတော့လာမယ့်9ရက်လုံးမှာရန်ကုန်မှာလည်းမိုးရွာဖို့အလားအလာရှိနေတယ်လို့ခမန်းရရှိထားပါရဲ့ရှင်။နေပြောနယ်ဤတိုင်း9ရက်စာခမန်းချက်အနေနဲ့ရတော့လာမယ့်9ရက်လုံးမှာနေပြောမှာလည်းမိုးရွာဖို့အလားအလာရှိနေတယ်လို့ခမန်းရရှိထားပါရဲ့ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကြီးစုအားပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်။